ဖေဖော်ဝါရီလ၁၂ရက်နေ့ကကြာရောက်တဲ့65နှစ်မြောက်ပြည်ထောင်စုနေ့မှာလူထုကောင်းဆောင်တော်ဆန်းစုကြည်ကသူမရဲ့နေအိမ်မှာတိုင်းရင်းသားလူမျိုးစုတွေနဲ့ညသာစာပွဲပြုလုပ်ခဲ့ပါတယ်ညနေ6နာရီကနေ9နာရီအထိကျင်းပပြုလုပ်တဲ့ဒီညသာစာပွဲကိုရန်ကုန်မြို့တက္ကသိုလ်ရဲတပ်လမ်းကဒေါ်အောင်ဆက်စစ်ကြည်ရဲ့နေအိမ်မှာကျင်းပပြုလုပ်ခဲ့တာပါဒီညသာစာပွဲကို KNU KNLA ငင်းငင်းကောင်စီဥက္ကဋ္ဌဗိုလ်ချုပ်ကြီးစောထင်းမောင်နဲ့အဖွဲ့တွေအခြားတိုင်းသားအဖွဲ့တွေနဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်နာရကဦးတည်ဟူတို့လည်းတက်ရောက်လာခဲ့ကြပါတယ်အဲ့ဒီတိုင်းကဒီပဲကျော်တော့ကျော်တော့အဲ့ဒီကဆိုတော့အဲ့ဒီကိုတင်းလာလို့ဆိုဥစားပြေတော့ဟောပါထိုင်းနေတော့ဘုန်းကြီးတိုင်းကပါအေးကျော်ကျော်ပြည့်ပြည့်ကြားတယ်ကျွန်တော်ကတွေ့ရတဲ့ဒီဒီမှာဒေါ်ဆတ်ဆွတ်ကြီးဟာမနက်ပိုင်းမှာလဲညီနောင်တိုင်းသားပါတီတွေပြုလုပ်တဲ့ပြည်ထောင်စုနေအခမ်းအနားကိုတက်ရောက်မှာစကားပြောသွားခဲ့တယ်လို့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံးမှာပြုလုပ်တဲ့ပြည်ထောင်စုနေအခမ်းအနားကိုလည်းတက်ရောက်မှာစကားပြောသွားခဲ့ပါတယ်ဒီတော်စုနေဟာဗိုလ်ချုပ်အောင်ဆန်းနဲ့တိုင်းသားကောင်းဆောင်ကိုယ်စားလှယ်22ဦးတို့1948ခုနှစ်ဖေဖော်ဝါရီလ12ရက်နေ့နနက်10:00အချိန်မှာပင်လုံစာချုပ်ကိုလက်မှတ်ရေးထိုးခဲ့ကြပြီးဒီပြည်လုံးတွေးဆညီညွတ်မှုကိုပြသနိုင်ခဲ့တဲ့အဲ့ဒီနေ့ကိုပြည်တော်စုနေအဖြစ်သတ်မှတ်ခဲ့တာဖြစ်ပါတယ်ခင်ဗျာ